ဖျားရကြလေသူ့သားသမီးအမြင်စစ်ဆေးတဲ့ဖျားရခင်ဖြစ်ပါနံပါတ်1အချက်ကဒီနေ့ကျမတို့စစ်ဆေးတဲ့ဖျားရခင်ဖြစ်ပါအင်းမိတ်ဆွေစစ်ဆေးတဲ့ဆိုတာကကောင်းဖို့ရန်အတွက်စစ်ဆေးတာဖြစ်ပါဒီနေ့မှာဖျားရခင်ကဒီနေ့သူ့ပြောတဲ့စကားကိုနားထောင်မထောင်ဖျားရခင်ကစစ်ဆေးတာဖြစ်တယ်တချို့ဒီကြားကာလမှာဘာလို့လို့ဘာကံရမလဲမသိရလို့ရှိတယ်ဒီလိုကြားကာလမှာကျမတို့ကနံပါတ်1အတိတ်ကိုတင
ဒီကြားကာလမှာဖခင်ကျမတို့ကိုစစ်နေတယ်ဆိုတော့သဘောပေါက်ဖို့လိုအပ်တာဖြစ်ပါတယ်။ဒီနေရာမှာဖခင်ကငါပြောတယ်ငါတို့ကိုမဟုတ်ဘူးရွာပေးမယ်။ဒါမဲ့အဲ့ဒီမဟုတ်ဘူးကနေ့တိုင်းကိုစားရမယ့်အရာတော့ကိုကောက်ရပြီးသွားရင်၆ရက်မြောက်နေမှာတော့ကျွန်တော်၇ရက်မြောက်နေအတွက်တရက်စာပို့ကောက်ရမယ်ဆိုပြီးစစ်ဆေးပို့ရတယ်။ဘုရားကကြာဒီနေ့ เนาะပြောမယ်ဆိုမောင်းရှင်းတဲ့အာယုံကိုပြောတာဖြစ်တယ်အဲ့ဒီအချိန်မှာမောင်းရှင်းကပြင်မိမှာသူ့ရဲ့လူတွေကိုပြောတာဖြစ်ပါတယ်အဲ့ဒီအချိန်မှာအရန်ထူဆန်းတဲ့အရာကျွန်တော်တို့ဘာပြောဆိုဖျားသခင်ကဒီနေ့သူတွေကိုစစ်ဆေးတယ်ဆိုတာကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်နားထောင်မထောင်ဖျားအကြည့်နေတာဖြစ်တယ်နားထောင်မထောင်ဖျားတွေကကြည့်နေတာဖြစ်တယ်သင်ကြားတဲ့အချိန်ကတော့အကြာကြီးပါတယ်စစ်
ပြန်ဆောင်ရတာဖြစ်ပါတယ်အားပေးချင်ရင်ဒီလိုကြားကလာကြောင့်ဖြေရမယ့်စာမိုးအအောင်ဖြေရအောင်ဟာလေလုယာအာမင်အအောင်ဖြေဖို့အတွက်ကျွန်မအားလုံးကိုဒီနေ့တော့တင့်ကိုကျွန်မပြောပြချင်တာဖြစ်တယ်အအောင်ဖြေရအောင်အာမင်ကျွန်မအောင်လေဆိုရင်တော့ဖခင်ကပရိုမိုးရှင်းကိုကောင်းချီးခံစားရမှာဖြစ်ပါတယ်အဲ့တော့လူမျိုးတွေအရန်အော်သွားတယ်မိတ်ဆွေကြည့်ပါဖခင်ကအလုံးလုံးရင်လူတိုင်းအော်ရတာဖြစ်တယ်တောင်
ตัวเนี่ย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 
ဖျားသခင်ကအစ်ဒရဲ့လူမျိုးတွေကိုပြန်လဲပြီးမှတော့ဖျားသခင်ကထောက်ခံကြွေးမွေးမှုကိုပြောလူတွေတွေ့ဆုံပါပြီလားတရားရည်ကဲ့သို့ချီချိုးလေးစားလို့ကောင်းတဲ့အရာဖြစ်တယ်။ဘာဖြစ်လို့ကောင်းကင်ကိုဖျားသခင်ကကျွေးရမို့ကိုပြီးတော့လူငယ်တွေတွေ့ဆုံပါပြီလားတရားရည်ကဲ့သို့ချီချိုးလေးစားလို့ကောင်းတဲ့အရာဖြစ်တယ်။ဟုတ်မလားလူကြီးတွေတွေ့ဆုံသူတို့ရဲ့ရှာမှာဘာရတာနဲ့ရတယ်ဆိုရင်ကျွန
ตัวเนี่ยอาคามาบ่ဖြစ်လဲအရန်ကောင်းတဲ့အရာတွေကိုဘုရားကကျွေးမွေးတယ်ဆိုတာကျွန်တော်တို့တွေ့ရတာဖြစ်တယ်ဘုရားကတုတ်သားသမီးကိုတင်ပြီးတာသူ့ကိုပုံပါကိုစားဖို့ရံတော့ဖြစ်တယ်အစားတောက်ရင်းနဲ့ပတ်သက်ပြီးသူ့ကိုကိုစားဖို့ပြည့်တယ်နင်းစရာနဲ့ပတ်သက်ပြီးသူ့ကိုကိုစားဖို့ရံတော့ဖြစ်ပါတယ်အာမင်နမနဲ့နေနဲ့ဘုရားကဘာဖြစ်လို့ဣသရေလလူမျိုးတွေမနဲ့တခုညတခုနဲ့ဒီအချိန်
ဖျားရခင်ကတော့ကောင်းကျန်တဲ့ယူမှာကျွန်တော်မာနမုတ်ချပေးတာဖျားရဲ့အလုပ်ဖြစ်ပါလူရဲ့အလုပ်ကဆော့ဆော့ထပြီးကောက်ခွင့်ရံပဲဖြစ်ပါတယ်ဟာလေလုယာအာမင်ဒါကြောင့်မို့ဖျားရခင်ကအလုပ်လုပ်တဲ့အချိန်မှာဖျားရဲ့ဖျားရခင်ကဘတော်မှအလုပ်မလုပ်ဖျားရခင်အမြဲတမ်း အလုပ်လုပ်တဲ့အချိန်မှာသူ့တာသမီးတွေနဲ့သူအလုပ်လုပ်တာဖြစ်တယ်။ဒီပူပေါင်းရဲ့အလုပ်လုပ်တဲ့ဆိုတဲ့သင်ပေးလို့ရဖြစ်တယ်။ဖျားဘက်ကတော့ချပေးတဲ့အလုပ်ဖြစ်တယ်။ကျမတို့အတွက်စဉ်းစားပြီးအကောင်းဆုံးအရာတွေကိုပြင်ဆင်ပေးတယ်။ဒါပေမဲ့ကျမတို့လူတွေဘက်ကပါလို့စီကန်းနဲ့ဒီနေ့ကျမတို့ကောက်ဖွင့်ရဖြစ်တယ်။ဒီနေ့ကျမတို့နော်ငွေထွက်တဲ့အချိန်စက္ကန့်တိုင်းစက္ကန့်တို
ုပူပလန်လုပ်နေရနော်တကယ်တော့ဖခင်တကယ်လည်းတင့်အနာခံနဲ့ပတ်တယ်ဖခင်ကပလန်လုပ်ထားပြီးတာဖြစ်တယ်ဟာလေလုယာအာမင်ဖခင်ကျမတို့ကကျမတို့ပလန်ထဲမှာကျမတို့အသက်ရှင်ရတာမဟုတ်ဖခင်ရဲ့ပလန်ထဲမှာကျမတို့အသက်ရှင်တက်ဖို့ရတော့လိုအပ်တာဖြစ်ပါတယ်ဂျာကာလာမှာအစ်တရလူမျိုးအဲဂရုပြန်ထွက်လာတဲ့အချိန်မှာဖြစ်လေဒီဂျာကာလာမှာဖခင်တကယ်ကအစ်တရလူမျိုးကိုစစ်ဆေးတာဖြစ်ပါတယ်ဒီနေ့ဖခင်ရဲ့အခိုင်အပြေထဲမှာသူတို့ကအဝင်ဝင်ကြတာအသက်ရှင်ရတာဖြစ်ပါတယ်ဒီနေ့ကြိုက်တယ်လို့နေကြိုက်တယ်လို့စားကြိုက်တယ်လို့သွားမရအောင်ဖြစ်တယ်ဒီနေ့မနေ့စောစီထားမယ်နော်မနေ့မဟုတ်ကောင်းကြမဟုတ်ကိုကောက်ရမှာဖြစ်တယ်ကောက်တင်းရမှာဖြစ်တယ်စားရမှာဖြစ်တယ်ဟုတ်လားပြီးရင်ကျမတို့ညမှာလဲဒီနေ့ညနေစာဖျားခင်ပြင်စင်းရအောင်ကိုကျမတို့ကယူရမှာဖြစ်တယ်စားရမှာဖြစ်တယ်ဒါကဖျားခင်ကဒီနေ့ကျမတို့ကိုဒီနေ့စစ်ဆေးတဲ့အမှဖြစ်ပါတယ်ပြီးတော့နောက်တစ်ခုစစ်ဆေးတဲ့ညတစ်ခုရှိအဲ့ဒါပါလေဖျားခင်ကပြောတယ်တရက်စာအတွက်တရက်ပဲကောက်ရမှာဒီမှာအချို့လူတွေကဘာဖြစ်လဲမနေ့မဟုတ်ကိုဘာလုပ်လဲသွားပြီးမှနောက်နေ့အတွက်တသိန်းနေဆိုကျွန်တော်တို့ပြောရတာဖြစ်တယ်နောက်နေ့အတွက်
ตีเนี่ยมาเนี่ยมาซ้ําหมดเลยตะเต็งน่ะဖြစ်တယ်ဒီเนี่ยมาจมเปาะปะฉันๆเนี่ยเมียวเนี่ยนี่มาเป็นคนเนี่ยเมียวอะตั้วตะเยสาปูเต็งน่ะဖြစ်တယ်เจนเนี่ยเย็ดดีมาတော့ตะเยสาเตียเป็จมเต็งน่ะมาဖြစ်တယ်အဲ့ဒါကိုဖြစ်တယ်အဲ့တူလူမျိုးတွေကငါမထောင်ဘူးငါမထောင်မဲ့ဘာလို့လဲအချုပ်လူတွေပေါ့လीเนาะအချုပ်လူအချုပ်လူရပါလဲပို့ပြီးတော့ตั้วเต็งเนี่ยဆိုတော့จมတို့တွေ့ရတာဖြစ်တယ် ဒီနေရာမှာလည်းပါတယ်အဲ့ဒီမောက်ရားတယ်ဖြစ်လဲနောက်တည့်ရအတွက်ကြိုးတော့တိုင်နောက်တည့်ရအတွက်ဆိုပြီးကြိုးတည်ပြီးတော့တိုင်နေချင်မှာဖြစ်ပိုးကောင်ဖြစ်တယ်တဲ့မိတ်ဆွေအားပေးချင်တယ်ပိုးကောင်တွေကိုတိုင်ပါမယ်အာမင်ဖခင်ခင်ဒီကာလမှာဖခင်ခင်ကဘာလို့ဘာကျွန်တော်တို့ကိုတိစေချင်လဲဖခင်ခင်ဂျေစုခရစ်ကိုဖခင်ခင်ကြွေးမွေးရအောင်ဂျေစုကချီးမွမ်းဖို့ရတော့ဖြစ်ပါတယ်ဒီနေ့ကျ
ตะตาเนี่ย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 เน
ke bong a thin sha si de tu bu phya lo shi da chi da ne